ຈောင်းသူຈောင်းသားတွေ online learning လုပ်ဖို့ internet service provider တွေက data package တွေ season ပေးနိုင်ရင် ပို့ အဆင်ပြေမယ်လို့ mobi နည်းပညာတက္ကသိုလ် ပမောခကျုပ်ကပြောပါတယ် ခင်ချင်းညသတင်းပေးပို့ထားပါတယ်ရှင် တက္ကသိုလ်တွေမှာအွန်လိုင်းလမ်းနေတဲ့တီချင်းစနစ်အကောင့်ထဲပေါ်လုံဆောင်နိုင်ဖို့ညွှန်ကြားချက်ကိုဇူလိုင်လ၁၄ရက်နေ့ကအမျိုးသားပညာရေးမှူးဝါဒကော်မရှင်ကထုတ်ပြန်ခဲ့ပါတယ်။တက္ကသိုလ်တွေအနေနဲ့လည်းဘလန်ဒါလန်နင်းစနစ်နဲ့သွားဝေးစီစဉ်နေပြီးအွန်လိုင်းလမ်းနေရောဖေ့စ်တူဖေ့စ်ရောပါဝင်ပါတယ်။ဆရာဆရာမတွေရောကျောင်းသားတွေပါမေးတစ်ခုစီဖွင့်ထားရပြီးဆရာဆရာမတွေကတော့သ
internet connection kau ne, tomo tu bunga wifi ni ada, tomo tu bunga ada internet connection kau mulu tu ruh survey result ya tiada. Kalau ni internet connection kau ni web PC, kau ni web PC pun, no, tu ruh tu web di service provider ni ni biar macam MPT, apa, Orituru, Telinoru, MPT itu sahaja pun, no, Mytel itu sahaja pun, service provider ni biar macam data package ni ni. จำคุณจำนาฬิกาสี่เซนเป็นเนาะยังก็เข้ามาเว้ยสมัยนี้เลยไอ้ตัวกูนี่นายมวยอะตัวจูโรจูซานี่บาร์เลยทำไมกูเจอที่เราเชื่อไม่ใช่มีเดียวกันเนาะปัญญาอยู่นี่ท่านเอาเลยแต่โน้ตเต็มยาท่านเลยจูเลยนี่นายเป็นเมทมาเลย แต่ช่วงนั้นก็ตัวเรียนนี่แหละออนไลน์นี่เนี่ยที่เชิงเราพูดก็เรื่องนี้นั่นแหละเราเทียบกับพิเศษท่าราชีตลอดแต่ช่วงนั้นก็ตัวเรียนก็เราสองเนี่ยจังหวะเรียนกูเว้ยเรื่องวิชาตัวผมอยู่ในออนไลน์เนี่ยเต็มใจในราชีบาร์เลยจังหวะนี้เนี่ยบอกเนาะที่ออนไลน์แล้วเนี่ยเรื่องแม่ส่วนใหญ่จังหวะอีกประการพัฒนาที่มีแม่ส่วนใหญ่ที่ก็ต้องเจอเชี่ยวเนาะเพราะธรรมดาเช้าก็จังหวะสอนเราเปลี่ยวเลยเว้ยที่จะเราสเกลเสร็จมีชีวิตที่จะเรา
အခက်ခဲပေါ့နော်တချို့လူတွေမှာဖုန်းကတော့လူတိုင်းအခုခေတ်မှာရှိနေနိုင်ပြီဒါပေမဲ့ laptop မရှိနေနိုင်ပေါ့အဲ့တော့ကျွန်တော်ဘက်ကစဉ်းစားရမှာကဒီ laptop မရှိတဲ့ចောင်းသားတွေအတွက်ဒီဖုန်းတစ်ခုတည်းနဲ့ landing လုပ်လို့ရအောင်ဘယ်လိုလုပ်မလဲဒါမှမဟုတ်ကျွန်တော်တို့အခုထပ်ပြီးတော့စဉ်းစားမိရဲ့ solution ပေါ့ဒါចောင်းဘက်ကလည်းလုပ်ပေးမယ်လို့ထင်ပါတယ်ဒါကဘာလဲဆိုတော့ဒီ private investor တွေနဲ့ပေါင်းပြီးတော့ဒီចောင်းသားတွေပေါ့နော်ဒီ9လအရစ်ကျစနစ် installment စနစ်နဲ့ဒီဝယ်လို့ရအောင်လုပ်ပေးတာမျိုးလုပ်လို့ရမယ်ပေါ့နော်အဲ့အမိန်မထုတ်ခင်နေရပါတော့ကျောင်းကတော့ financial တည်တန့်ဆိုပြီးတော့အဲ့ software ဖြစ်ဖို့ revision လုပ်ပြီးတော့ online ကနေပြီးတော့သင်တာမျိုးလုပ်ပေးရပါတော့အဲ့တုန်းကတော့အဲ့လိုအစင်တော့ပြပါတယ်ဒါပေမဲ့တချို့တွေကျတော့ဟိုတခြားအကြောင်းပေးတဲ့ချိန်ဆိုတော့နေပြန်သွားတော့ဘာလို့ရှိရဲဆိုတော့အဲ့ကြရင်တော့ online ကတိတ်ပြီးတော့အဆင်မပြေတဲ့ခါကျတော့အဲ့ဒါလေးပဲခက်ခဲရှိရပါအကျန်တာကတော့အဆင်ပြေတယ်ဟုတ်ကဲ့ online နဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့နိုင်ငံအနေနဲ့ကတော့လုံးရဲ့အကောင့်ထဲပို့လို့ကကျွန်တော်ခက်ခဲကြည့်ရပေါ့နော်ဘာလို့ဆိုတော့တကယ်ကိုပဲလိုအပ်တဲ့နေရာလေးရှိနေသေးတယ်ပေါ့ကျွန်တော်အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ online landing ကိုပေါ့နော်တဘောကြပါလေတကယ်ဖြစ်အောင်အကောင့်ထဲပို့နိုင်တော့တော်တော်လေးကောင်းတဲ့ကိစ္စပါဒါပေမဲ့ online landing ကိုအခုအချိန်မှာဖြစ်တင်တာပေါ့ဗျာကျွန်တော်ဖြစ်တင်တာထင်တာကတော့ကျွန်တော်အနေနဲ့ဒီ online landing ကိုကျောင်းသားတွေစာနဲ့မဝေးတော့အောင်နည်းနည်းလေးပေါ့နော် train ရတဲ့ပုံစံမျိုးဖြစ်တယ်လို့ထင်တယ် online landing ရှိနေုံနဲ့ကျောင်းတွေခွင့်ပို့မလို့တော့ဘူးရသေးတယ်ပိတ်ထားလို့ရသေးတယ်ပုံစံမျိုးမဟုတ်ဘဲနဲ့ကျောင်းမဖွင့်နိုင်သေးတဲ့အချိန်လေးမှာကျွန်တော်တို့နည်းနည်းလေး train ပေးတဲ့ပုံစံမျိုးပဲဖြစ်တင်တယ်လို့ထင်တယ်ဘာလို့လဲဆိုတော့လူလိုက် online landing ကိုပါလာနိုင်မှာမဖြစ်ဘူးလေကျောင်းသားတွေကြားထဲမှာတော့ online learning နဲ့ teaching စနစ်ကိုဝေဖန်တာတွေရှိနေပါတယ်။တချို့ကျောင်းသားတွေကတော့စက်ပစ္စည်းအခက်အခဲရှိနေရရှိသလို internet လမ်းပြတ်တောက်တာတွေနဲ့တချို့ internet ဝန်ဆောင်ခါတွေကမြင့်တက်နေတာကြောင့်အခက်အခဲဖြစ်နေတာတွေလည်းရှိပါတယ်။ကျွန်မခင်းညင်းညမ